မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိန်စရဲမြို့အနီးဝန်းကျင်ကျေးရွာတွေကိုတိုက်ပွဲမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကနေရောညပါလက်နက်ကြီးနဲ့အဆက်မပြတ်ပစ်ခတ်မှုတွေလုပ်ဆောင်နေတယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေထံကနေသိရပါဗါတယ်။တိန်စရဲအခြေစိုက်အမှတ်310အမြောက်တပ်ကနေပြီးခဲ့တဲ့အောက်တိုဘာ21ရက်နေ့ကစပြီးအောက်တိုဘာ24ရက်နေ့အထိအခိုင်သုံးခွစီးပြောင်းလေးကမာချောင်းဝင်းကံမုခမော့ကျေးရွာတွေဘက်ကိုနေ့စဉ်ရက်ဆက်လက်နက်ကြီးပစ်ခတ်မှုတွေလုပ်ဆောင်နေတာ၄ရက်အတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကနေလက်နက်ကြီးအလုံးတရကျော်ပစ်ခတ်ထားပြီးအောက်တိုဘာ22ရက်နေ့တရက်ထဲလက်နက်ကြီးအလုံး50ကျော်ပစ်ခတ်ခဲ့တယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်တော်ဝန်ခံကိုအေးမင်းထွန်းကပြောပါတယ်။လက်နက်ကြီးပစ်ခတ်မှုအတွင်းသုံးခွာကျေးရွာလမ်းစုံအနီးကြားရောက်ပောက်ကွဲခဲ့တဲ့အတွက်မျိုးသမီးတဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးဈေးဆိုင်တစ်ဆိုင်ထိမှန်ပျက်စီးခဲ့တယ်လို့သိရပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့နေ့စဉ်ရက်ဆက်လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံပြည်သူတချို့ကြိုက်ထုံပြောင်းရွှေ့နေထိုင်တာတွေရှိနေပြီးအများစုကဘုံကိုခြင်းနဲ့ဘုံကိုနေထိုင်နေကြတယ်လို့ဆိုပါတယ်။တော်လန်ရေးအင်အားစုတွေလှုပ်ရှားမှုအားကောင်းတဲ့ကြိုက်ထုံမျိုးနယ်မှာအာဏာသိမ်းကာလအတွင်းနှစ်ဖက်တိုက်ပွဲတွေအပြင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ဒေသခံပြည်သူတွေထိခိုက်ဒေဆုံးရတာနဲ့နေရဲစွန့်ခွာထွက်ပြေးတိမ်းရှောင်ရတာတွေရှိနေပါတယ်။ပဲခူးတိုင်းရွှေချင်းမျိုးနယ်၊ကွင်းစိတ်ကြီးရွာတဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်အရဲသားပြည်သူ၃ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကရင်မျိုးသားအစည်းအရုံး KNU ဗဟုကထုတ်ပြန်ပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီရဲ့အမှတ်1440ချေမြန်တပ်ရင်းကနေတိုက်ပွဲမရှိဘဲကွင်းစိတ်ကြီးရွာတဲ့81မမလက်နက်ကြီးတလုံးပစ်ခတ်ခဲ့တာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲမှုကြောင့်ဒေသခံတွေရဲ့ပြောပြချက်အရကွင်းစိတ်ကြီးရွာမှာတိုက်ပွဲဖြစ်ပွားလာနိုင်တာကြောင့်အကြမ်းဖက်မြန်မာစစ်ကောင်စီဘက်ကသတိပေးပြီးနောက်လက်နက်ကြီးပစ်ခတ်မှုတွေလှုပ်ဆောင်နေတာအကြမ်းဖက်မြန်မာစစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်နေတဲ့အတွက်ဒေသခံပြည်သူလူထုတွေဟာအောက်တိုဘာ5ရက်နေ့ကစပြီးကြေးရွာတွေကနေပြောင်းရွှေ့သွားတာတွေရှိနေပြီးမပြောင်းရွှေ့နိုင်တဲ့ဒေသခံပြည်သူတချို့လက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရတာတွေရှိလာခဲ့ပါတယ်ထိုင်းကုန်ပစ္စည်းတွေကိုအကြမ်းဖက်စစ်ကောင်စီဘက်ကဖမ်းဆီးနေတဲ့အတွက်ဈေးကွက်အတွင်ထိုင်းကုန်ပစ္စည်းအများစုကုန်တယ်တွေကလည်းကုန်ပစ္စည်းတင်သွင်းမှုယာယီရနာတွေရှိလာပါတယ်။မွန်ပြည်နယ်အတွင်းဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေကိုတရားမဝင်ကုန်ပစ္စည်းဖြစ်တယ်ဆိုတဲ့အကြောင်းပြချက်နဲ့အကြမ်းဖက်စစ်ကောင်စီဘက်ကဖမ်းဆီးနေတဲ့အတွက်ကုန်ပစ္စည်းရှာပါပြက်လက်မှုနဲ့ကြုံလာနိုင်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ်။ထိုင်းကုန်ပစ္စည်းတွေကိုတရားမဝင်သွင်းကုန်ဆိုတဲ့အကြောင်းပြချက်နဲ့အကြမ်းဖက်စစ်ကောင်စီဘက်ကလိုက်ဖမ်းဆီးနေတာကြောင့်ဒေသရင်းမှာလူသုံးများတဲ့ကုန်ပစ္စည်းတချို့ရှားပါပြီးပြက်လက်မှုတွေဖြစ်လာနိုင်တယ်လို့မှောင်ခိုဈေးကွက်ပုံမူကြီးထွားလာနိုင်တယ်လို့ကုန်တယ်တွေကသုံးသပ်ထားပါတယ်။ပြည်ပကတွင်းလာတဲ့တွင်းကုန်တွေကိုဖျက်ချတဲ့နေရာမှာလည်းအခုဈေးကွက်ကဖမ်းဆီးနေတဲ့တက်ရောက်မှုကတော့ကုန်ပစ္စည်းတွေရှားမယ်ဈေးတွေတက်မှာဘာဖြစ်လဲဆိုတော့ဒုက္ခရောက်နေတဲ့စားသုံးသူကိုစိုးဝင်းကညွှန်ကြားခဲ့တာတရားမဝင်ကုန်တယ်မှုရှိတဲ့အတွက်ပြည်တွင်းထုတ်လုပ်မှုလုပ်ငန်းလုံဆောင်နေတဲ့လုပ်ငန်းရှင်တွေရဲ့ကုန်ထုတ်လုပ်မှုနဲ့ပြက်ပြက်သားသားတားဆီးကာကွယ်သွားမယ်လို့ပြောဆိုထားတာမြန်ပြည်နယ်အတွင်းဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ဆေးရေးဂိတ်တွေအပြင်တိုးလောင်ယုံဂိုဒေါင်တွေအထိလိုက်လံဖမ်းဆီးနေတာအဲ့လိုဖမ်းဆီးရမှာလဲတင်စီရမိနေတဲ့ကုန်ပစ္စည်းတွေအပါအဝင်ပွဲယုံတွေရှိကုန်တင်ကားတွေကိုပါတခါတည်းတင်စီသွားပြီးတရားမဝင်ကုန်ပစ္စည်းတင်သွင်းတာမပြုလုပ်ကြောင်းခံဝင်ကြသည့်လက်မှတ်ထိုးခိုင်းတာတွေရှိနေတာဖမ်းဆီးမှုဟာကုန်ပစ္စည်းရှားပါပြီးဈေးနှုန်းထက်မှန်မြင့်တက်လာနိုင်တယ်လို့စားသုံးသူတွေဒုက္ခရောက်အောင်လှုပ်ဆောင်လိုက်တာဖြစ်တယ်စီးပွားရေးပညာရှင်တဦးကတော့နိုင်ငံတကာမှာစီးပွားရေးဈေးကွက်ဖွင့်ပေးနေတဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီကအခုလိုဖမ်းဆီးတာဟာခေနောက်ပြန်ဆွဲတဲ့သဘောဖြစ်တယ်လို့ကုန်ပစ္စည်းတင်သွင်းသူကိုဖမ်းပြီးလက်စားသူတွေကိုမဖမ်းတဲ့အတွက်ထိရောက်မှုရှိမှာမဟုတ်ဘူးလို့ထောက်ပြပါရယ်နိုင်ငံတိုင်းကကိုယ့်ရဲ့စီးပွားရေးကိုပွင့်အောင်ဖွင့်ပေးနေတဲ့အချိန်မှာကိုယ့်နိုင်ငံကပြန်ပိတ်နေရဆိုတော့တကယ်ကိုခေနောက်ပြန်ဆွဲနေတဲ့သဘောဖြစ်နေတာအဲ့ဒီအချင်းပြက်လက်စားမှုကိုသွင်းလာတဲ့သူကိုပဲဖမ်းတာဒီလက်စားတဲ့သူကကြားထဲမှာလွတ်နေတော့မယ်ဒီကိစ္စကဘာမှထိရောက်မှာမဟုတ်ဘူးလို့ဆိုပါရယ်လေကေကောကလက်ရှိမှာရွာသားတွေအတွက်လောလောဆယ်ကျွန်တော်တို့ကDKNU ရဲ့အုပ်ချုပ်ရေးပိုင်းကနေပြီးတော့ညှိနှိုင်းနေတယ်။ဒီသက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ညှိနှိုင်းပြီးရင်တော့ရွာသားတွေကိုဘယ်လိုနေရာချထားရေးပြန်လုပ်မယ်ဆိုတာအကုန်လုံးတိုင်ပင်မယ်။
และสิ่งก็ย้อนหลังเรื่องที่ยังไม่เป็นมิตรเดียวเปลี่ยนมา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 เป็นมิตรเดียวเปลี่ยน
ไม่ไม่คู่ใช่มาโรที่เอาช่วยอภัยกันนี่คุณไม่พูดดีละเพราะการเรื่องคู่เล่าสิเป็นเรื่องในทางบุลูกสาวยามากาโรเนื้อตัวเชียร์ไม่ไม่เนื้อเชียร์ไม่เอร่าลูกสาวบิดตัวเองจะนอรู้กับเป็นเรื่องในทางกุ้งเป้ไม่จะมีลงกับเนื้อตัวจีเวสุโรมีมีไม่เนื้ออันนี้เลยสิไหนดีเลยเอร่าเรื่องยินเสียงบิดออกมาลงจงใส่ใจอะไรในทางยามมาเปลี่ยนวิ่งขันบุในเก่งก็จะมีเรื่องส่วนเองเจเน ทางเจ้าสิเลยแม้ว่าขี้มาส่วนเองเจต้องอย่าวุ่นเจียนสิเลยอย่าได้กูเป็นมากะเองเจเดียเจ้าเล่าสิเลยทารีกะเปลี่ยนเลนีทางลุ่มยาดีเลยนี่อารีบอกงงลงบางไรลุ่มสิเลยนั่นทางอายาเจ้าเล่าสิเลยแล้วสิเอามาขันเจ้ากูมีดินสิบวยอันนี้เนี่ยไม่เปลี่ยนแต่ปูอย่าได้รีเวสุโรส่วนเองสิดูเนี่ยเวนี่อาราดีลุ่มได้ป่วยรีทับพิลามลาปงอาเจอีมลาลงจงสิช้ามุโรไม่สิเวเมจะนอรู้กะกูเองกูเปลี่ยนเจเน จะนอรู้กันรอเนียนซงเปียงเวนายองจูซานีบาบีอย่าได้รีบกันเลยจะนอรู้เย่โอโชยเป็นปังกูเปียงมีน้าเลยเป็นสิจเน่คุณล่ะสิเปียงมองเห็นใครได้บูสุรากะลงจงเย่ตัวสิไม่ใช่อะไรเย่เจ้านั่นรีบบอกเนี่ยเป้าดารีเชนบุเย่มีมีไม่โน่เนี่ยไม่โน่สิดีเลยตัวเอร่ารีเชนเลนบุ จะนอรูมอยู่ดูมอยู่ดารีกงโลนี่เนี่ยเลี้ยงกูนั่นนี่เลยสิลีกูเนเน่พี่เช่าบีโร่มาจ้างเงี้ยไปด้วยมาเปียงวิ่งอารมณ์ไม่รู้เปลี่ยวรู้ว่าเลยเลี้ยงกูมีเอากงพูดรีเดียววันจันทร์แล้วก็นี่อ่ะคนเส้นงามมาเอ้าพี่เลยสรุปงงอ่ะเกี่ยนเนจ้าส่งตะกับปูบีเลยไปดูสิมันเลยไปน้ามามีตาเลี้ยงใหญ่สีดาวูตะเกลือที่มีอารมณ์พี่ไม่สู้รู้สิเลยยินลีลาวันเถอะปูสู้ตัวเลยไหม และสิ่งที่เราเรียนรู้มาโรเป็นเนื้อเจ้าส่งแต่สิ่งที่ยังต้องเผชิญกับมิวเนียตัวเดียวมีมาเก่งเกี่ยวกับเรื่องชาติบีขณะนี้คุณเส้นงานเนี่ยต้องยืนยันว่ากูสิจังทุเรศเรียนรู้จากมิวรีมาในทางดูดชูการ์โรเองอ่ะมีบ้านเนี่ยคลิ้งเงยรู้มีอาชีพยังทายาเรื่องมิวรีมองลำยังกูกงสีปูเร่มิวต์มีกับเปลวว่าเร่ จำเป็นยังมาสกังสีเดสแคนเน่สิจังเวชินีเร่เมียวรีก็เกรียชาแลนไบมาแต่เพื่อเพียงแทนนี้ตัวจ้าอินสิจีสิบผิวหาพยาต้องสู่นางกุ้งสิบผิวหาเน่พาบุญสิบผิวหากงนิยารีกูเกี่ยมิวดาลุมยาวีเต็มรอมหาไม่ผู้วางแต่ดีกะไปสู่ได้ให้นิราจังสกังสีเบกะนิจังอาวานิสิบจิกูเบบีคู่กันได้ใครนิยาวาเร่ จะมารู้กะกงสีโบราณสูรอมีตาสูกะเหนียวรีมาเวเนียมยาเร่คู่การอเนียคุณเสงอารุนีนางลู่เชนีกะเปลี่ยนพี่เมย์เปียวเนจาร์สูรอเพย์เมย์เนคลีรีกูมอลมยายแบบเปลี่ยนปูทาร์เรลีทันพิสิกะแพนเนสูรอปาเซลเลมแคมบูเกย์บีเนกอกรีเหนียวรีอาชาเลมาจำเป็นยามาสกังสีกะเซย์เชมีได้ใครนี่ตัวตึงเงินนางกูเปลี่ยนได้อยู่กูเปลี่ยนเสนีลู่แต่จะเปลี่ยนได้เพื่อพี่ลามากูเหนียวรีมิว คนในยุคก็เลี้ยงกอสวยรอมีเอากงก็จำเป็นยามาสกังสีจะเพื่อวันที่อาเจ้าหามีตาเลี้ยงใหญ่จีว่าเชื่อใจเกี่ยนเนจ้าส่งแต่จะเพื่อคู่นี้เนี่ยสิสแคนส่งความบีมีเอาไว้เนี่ยคนในเซียงหาแต่ยินเบกูแต่สู้ลากเกว่าเลยเอรีจะเพื่อเรื่อยเอาตัววันในเซียนนี่มาเลี้ยงก็เท่าเป็นพิเศษไปปูเกบีนเอาไปติงเงินยินเอาก็จำเป็นยามาสจะผิวหาเปล่าเว้แต่ยินต้อง คุณเนี่ยกูเปลี่ยนเต็มบุเนี่ยเราคงตัวยิ่งสูงเนี่ยขณะนี้เนี่ยคุณเส้นงานมาเสียเปลี่ยนเส้นมือเรื่อยๆนี่ละคุณรู้เสียเปลี่ยนเส้นมือเรื่อยๆมีเนี่ยอะไรจ้าแต่เพื่อเรื่อยนอกจากเปลี่ยนพิลามากูส่วนเนี่ยอะไรจ้าเนี่ยเราไม่เคยมีตัวอุกาเปลี่ยวไปเลย อคูยาปายด้วยมารอกอกรีมิวกะจำเป็นยามาสกังสียองเสียสิเสียเดือดอาชาแรงกูในจังเล่นเนจีทรงเนจีนแทนได้ใครนี่เป็นเมตโตโนยีเดกุนียาเนฮิรินผิวกงเนียกูโจลงได้ใครรู้ไม่อาจได้บุลุมหาไม่เสียจังแต่ในยิมยิกาเปียววาเรโตโนเบกูมันนี่กะตัวเรกิสายกะแต่หลังจากตัวเรลีที่รู้เชิงเล่ามันน่าปังเกรกะตัวราในกิมบายที่ชาเรปีโรยินีบังจารอปีตัวเรอคูที่นี่มันน่ามารอจะโนรู้เชิงลีเรลงนี่เร่
ကရင်ပြည်နယ်ဖားပုံခရိုင်မူကျော်ခရိုင်ကေအယူတပ်မဟာငါးနယ်မြေရှိချောပွဲရဲရွာတွင်ဒီနေ့မနက်ဆက်နာရီဝင်းကျင်မှာအကျန်းဖက်မြမစစ်ကောင်စီတိုက်လေရင်ဖြင့်လာရောက်ပုံကျဲခဲ့ရာမူကျော်ကျောင်းတစ်ကျောင်းထမင်းယုံတစ်ခုအိမ်မွေးတရိစံလူနေအိမ်တစ်ချို့နှင့်ခြံစည်းရိုးတစ်ချို့ပျက်စီးခဲ့တယ်လို့ဒေသခံသတင်းရင်းမြစ်ထံမှသိရသည်။လေရင်လာရောက်ပုံနှင့်အချိန်မှာဒေသခံရွာသားများသည် ရွာထဲမှာမနေသည့်အတွက်ထိခိုက်ဒေဆုံးမရှိဘူးလို့ဆိုပါတယ်။သို့တော်လူနေအိမ်နှဲငယ်နဲ့အဆောက်အဦးတချို့နှင့်အိမ်မွေးတရိစံတချို့ထိခိုက်တာရှိတယ်လို့ဆိုပါတယ်။အဆိုပါလေကြောင်းတိုက်ခိုက်မှုမှာဘုံးရှစ်လုံးထိကျဲချခဲ့တယ်လို့ဒေသခံအဆိုအရသိရပါတယ်။ကရင်ပြည်နယ်ဖားပုံခရိုင် KNU တပ်မဟာငါးနယ်မြေတွင်အကြမ်းဖက်မြမစစ်ကောင်စီလေကြောင်းဖြင့်ထောက်လန်းမှုနှင့်ဘုံးကျဲတိုက်ခိုက်မှုများမကြာခဏလုံဆောင်နေတာရှိတယ်လို့ဒေသခံသတင်းရင်းမြစ်ကဆိုပါတယ်။ KNU တပ်မဟာငါးနယ်မြေမှာရှိတဲ့ခေါ်ဘုတ်အကြမ်းဖက်မြမစစ်ကောင်စီတပ်စခန်းနီးရှိရွာတွေမှာလည်းအကြမ်းဖက်မြမစစ်ကောင်စီလေရင်ဖြင့်မကြာခဏထောက်လန်းမှုဘုံးကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့သတင်းရင်းမြစ်ကဆိုပါတယ်။ဖားပုံခရိုင်မှာကြံခဲ့သည့်အကြမ်းဖက်မြမစစ်ကောင်စီရဲ့တပ်စခန်းတွေအတွက်လုံခြုံရေးလုံဆောင်နေတဲ့သဘောလို့ဒေသခံတချို့ကသုံးသပ်ပါတယ်။ လေကြောင်းတိုက်ခိုက်မှုအနေရကြောင့်ခေါ်ဘုတ်တပ်စခန်းနီးဝင်းကျင်မှာရှိတဲ့၄ွယ်လိုရွာအပါအဝင်တခြားရွာမှာနေထိုင်သည့်ရွာသားတွေလည်းထွက်ပြေးတိမ်းရှောင်ခိုင်းထားတယ်လို့ KNU သတင်းရင်းမြစ်ကပြောပါတယ်။ဖားပုံခရိုင်ရှိအကျန်းဖက်မြမစစ်ကောင်စီ၏လက်ကျန်တပ်စခန်းများလက်လို့မဆုံးရှုံးရအောင်အခုလိုလေကြောင်းထောက်လန်းမှုနဲ့ဘုံးကျဲတိုက်ခိုက်ချောင်းမှုတွေလုံဆောင်လာတာလို့သတင်းရင်းမြစ်ကတုံ့တက်ပါတယ်။အကျန်းဖက်မြမစစ်ကောင်စီဗဟိုဌာနချုပ်စီရေးချုပ်ယုံတိဘေးထာစခန်းကိုလည်းအကျန်းဖက်မြမစစ်ကောင်စီကဒရုန်းဖြင့်ဘုံးကျဲတိုက်ခိုက်ခဲ့သည်။